chong ya ta kong sin u ba re pya than nga 2014 ku ma la ne e ri la ma nang ngan no to wan lo si yong ni nya pyo shwin le twe ga ta kong sin kong kwe chin nyin de sin nwe ja me la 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 ချင်းလေးစားပါတော့မြို့ဝပြည်သူညီကောင်မတော်များလုံးပဲမင်္ဂလာပါခင်ဗျာမြို့ဝပြည်သူများများကျွန်တော်မြန်မာနိုင်ငံမှာနှစ်ပေါင်း30ကျော်ကြာပြီမှပြန်လည်ကောက်ယူမယ်လူရည်နေအိမ်ကြောင်းရတကောင်သိကောက်ယူလုပ်ငန်းဆိုရင်တော့မကြာခင်မှာဆောင်ရွက်တော့မှာဖြစ်ပါတယ်ခင်ဗျာဒီတကောင်သိကောက်ယူမှုတော့မတ်လ30ရက်နေ့ကနေပြီးတော့ April 10ရက်နေ့ဒီကောက်ခံသွားမှာပဲဖြစ်ပါတယ်ခင်ဗျာဒီတကောင်သိကောက်ယူမှုကိုတော့ဒီမြန်မာနိုင်ငံလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အရေးဝန်ကြီးဌာနနဲ့ညွှန်ပြရရှင်များပူးပေါင်းပြီးတော့ပြည်သူများသိရှိစေနိုင်မှုအတွက်ဒီလှုံ့ဆော်ရေးစီစဉ်တွေကိုပူးပေါင်းဆောင်ရွက်နေကြတာပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှာဆိုရင်လည်းတာဝန်မြို့နယ်မှာလှုံ့ဆော်စည်းရုံးနေပုံများနဲ့ပတ်သက်ပြီးတော့မြန်မာပြည်သူများသိရှိစေနိုင်မှုအတွက်ရည်ဟူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာမီနီပညာအကူအညီယူတာစီစနစ်ကြစွာတကောင်စရင်ကောင်းမှာကျွန်တော်အာသိတာလို့သိမသိဘူးဒါပေမဲ့ကျွန်တော်သိတင်တာတကောင်စရင်အခုကောက်တယ်ဆိုတာကိုအိမ်မှာလက်တော်နေနေတဲ့လူလာဒါမှမဟုတ်အိမ်မှာလာပြီလေဟိုပုတ်တကောင်စင်းနေတဲ့လူတွေပဲဒါမှမဟုတ်အိမ်မှာလေတကောင်စင်းတော့အခုဆိုတာမတိုင်နာဘူးလေမတိုင်နာမယ်နဲ့အိမ်အဲ့မျိုးပေါ့ဟိုကိုအိမ်မှာခိုင်းနေပါညာပေါ့နော်အဲ့ဒီမျိုးလူတွေကိုပါကောက်တာလားသူတို့ကကြတော့သူတို့အိမ်တွေပြန်လွတ်ကမလားအဲ့အတော်အတွင်းမှာလေအဲ့ဒါကိုသိချင်တာပါတကောင်စင်းကောက်ရည်နဲ့ပတ်သက်လို့ကျွန်တော်တို့ပြည်သူတယောက်အနေနဲ့လည်းသဘောကျပါတယ်ခင်ဗျအဲ့တော့နိုင်ငံတော်မှာလူဦးရေစင်တိတိကျကျမှန်ကန်မှုရရှိရတဲ့ကိုလည်းကျွန်တော်တို့ကလူလာပါတယ်ခင်ဗျကျွန်တော်တို့အနေနဲ့ဘာမှစိုးရင်ကြောင်းကြမှုရှိပါဘူးဒါနိုင်ငံတော်ကကောင်းတဲ့လှုပ်လှုပ်တယ်လို့လည်းကျွန်တော်ယူဆပါတယ်ခင်ဗျသကောင်စင်းကောက်ရည်မှာကျွန်တော်တို့မရှင်းလင်းတာတော့မရှိပါဘူးခင်ဗျเนาะကျွန်တော်တို့လူဦးရေစင်နိုင်ငံတော်တိတိကျကျရရှိမှုကိုကျွန်တော်တို့နားလည်ထားပါတယ်နောက်ဒီလူဦးရေစင်တိတိကျကျရမှနိုင်ငံတော်ကရင်တော့ဒီလူဦးရေတွေအတွက်ကိုစားသုံးမှုနဲ့နေထိုင်မှုအတွက်ကိုနိုင်ငံတော်ကဖန်တီးလုပ်ကြမယ်ဆိုတော့အတိုင်းအတာတစ်ခုတော့ကျွန်တော်မြင်ပါတယ်ခင်ဗျကျွန်တော်အနေနဲ့သကောင်စင်းကောက်ရည်မှာဆိုလို့ချင်းတော့ပြည်သူတယောက်တည်းနဲ့မြင်လာတော့အမှန်တကောက်တဲ့လုပ်ငန်းတစ်ခုလို့ပဲမြင်ပါတယ်ခင်ဗျဒါပေမဲ့နေနဲ့တော့ရန်ကုန်တိုင်းလုံးလှုံ့ဆော်ရေးဖြစ်တဲ့အတွက်အခုတာပထမတော့လိုင်တာယာမှာလုပ်ပြီးပါပြီအခုတခါဟိုကျွန်တော်တို့ကတော့အခုတာမွေမြို့နယ်ပေါ့24 25ဟိုတာမွေမြို့နယ်ကိုတပင်စီယုံအနေနဲ့တာမွေမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးနဲ့လူဝင်မှုကြီးကြပ်ရေးနဲ့အမျိုးသားမတ်ပုံတင်ဦးစီးဌာနတို့လမ်းညွှန်မှုနဲ့ပေါ့တာမွေမြို့နယ်တပင်စီယုံကဒီဆိုင်းလို့ဘာလို့နဲ့အော်ဂင်တို့နဲ့ဒါပြည်သူတွေသိနိုင်အောင်ပေါ့ဒီလှုံ့ဆော်ရေးတကောင်စင်းကောက်ယူတဲ့နေရာမှာပါဝင်ကြဖို့ပူပေါင်းတချို့ကလည်းတကောင်စင်းကောက်တဲ့နေရာမှာဒီအမျက်ခွန်ကိစ္စတွေပါတွေသူတို့ဟိုအမျက်ခွန်ကိစ္စတွေပေးရမလားဆိုသူတို့စိုးရိမ်နေကြတယ်ပြည်သူတွေအနေနဲ့ပေါ့စိုးရိမ်နေကြတော့ဒါတွေကအခုပြည်သူတွေအတွက်ပါဟိုသူတို့အခုတကောင်စင်းကောက်ယူတဲ့ဆက်ကြီးတွေဆိုရင်လည်းဆက်တည်ကြီးတွေပေါ့ဒီဆက်တည်ကြီးတွေမှာရှိတဲ့စာရွက်တွေကိုအမည်တွေကိုသူတို့ကမဖတ်ဘဲနဲ့ဒီကိန်းဂဏန်းတွေကိုပဲဖတ်သွားတဲ့ဆက်ကြီးတွေပေါ့ဘယ်သူပဲဝါဆိုတာမဖော်ပါဘူးဒါတွေကနိုင်ငံတော်မှာလိုအပ်ချက်တွေပေါ့တောက်သုံးရေးတို့ရက်စစ်ဆွမ်းအားတို့ပညာရေးတို့ဒါတွေလိုအပ်ချက်တွေအတွက်ကိုသကောင်စင်းလူဦးရေကြီးပဲကောက်သွားရင်ကုန်ကျစရိတ်တွေများပြီးတော့ဒါဟိုပေါ့အကျိုးချစ်တာနည်းမယ်ဆိုတဲ့အတွက် 41 question ပေါ့ဒီ40ခုမေးခွန်းတွေကိုမေးတဲ့အခါမှာတိတိကျကျနဲ့မှန်မှန်ကန်ဖြေလို့ရှိရင်ရေးမရှိတဲ့နေရာမှာရေးတွေလုတ်ပေးဖို့ဆွမ်းအားလျက်စစ်ဆွမ်းအားလိုတဲ့နေရာမှာလျက်စစ်လွမ်းအားလုတ်ပေးဖို့ပညာရှင်ပညာရေးနဲ့ပတ်သက်တာတွေဆောင်ရွက်ပေးဖို့ပေါ့။နောက်လူတွေတိုးတက်လာသည်နဲ့အမျှအဆောက်အဦတွေတိုက်တာအဆောက်အဦတွေအတွက်နောက်ဟိုစီမံကိန်းတွေချမှတ်နိုင်အောင်ဆိုပြီးတော့ဒါဟိုစီမံကိန်းနဲ့နိုင်ငံတော်အကြီးအကဲတွေကနေစီစဉ်ပြီးဆောင်ရွက်တာဖြစ်တဲ့အတွက်အမတန်ကောင်းတဲ့အစီအစဉ်ဖြစ်တဲ့အတွက်ပြည်သူတွေအားလုံးကနေပြီးတော့တက်တက်ကြွကြွနဲ့ဒါကိုမှန်မှန်ကန်ကန်တိကျဖြေပေးပါလို့ကျွန်တော်အနေနဲ့တိုက်တွန်းချင်ပါတယ်။ပြည်သူတွေအတွက်အကျိုးရှိနိုင်ပါတယ်။နိုင်ငံအတွက်လည်းအကျိုးရှိနိုင်ပါလို့ဖြေကြားချင်ပါတယ်။ပြည်သူတွေကတော့အခုမြမအတန်ကလည်းကျွန်တော်တို့ဦးတချင်းလေးဘုတ်ပလိုင်ဦးတန်းထွန်းနဲ့ပိုးတကြံတို့နဲ့ဟိုဂီတာမှုကိုစိုးကြီးတို့နဲ့ဦးတောင်းကျော်တို့ဒါစီစဉ်ပြီးတော့ဟိုတပင်စီယုံကလည်းထုတ်လွှင့်နေတယ်အမေများအဖွဲ့နဲ့အကတွေပါနေပါတယ်ပေါ့နိ။နောက်ကိုစားအစားကနာတို့အဖွဲ့နဲ့ဟလာမိုးဝင်းမိုးမင်းအဖွဲ့လည်းသူတို့ထွက်နေကြတယ်မနေ့ပြန်ကြောက်တန်းဆိုရင်ဒါကိုစားကနာတို့အဖွဲ့ထွက်ကြမှာကျွန်တော်တို့ကလည်း24 25ဒီရပြီးရင်ရန်ကင်းပေါ့ရန်ကင်းကို26 29အဲပြီးလို့ရှိရင်ကျွန်တော်26 30မှာလည်းကျွန်တော်တို့ကဒီကြိုက်ထူဘီလင်းအထိကျွန်တော်လမ်းတောက်လျှောက်
แต่มาปกติยงนิวกูลองเวียนบีโร่โอ้ช่วยยงนิวเวียนบีโร่พี่ดูเด็กเจริญที่สี่เนี่ยลงโซ่ต่อมาพี่บ้านอันนี้เลยปู่วิจิเนียงบ่แต่เจ้าจ้าเนี่ยป่าเวียนเนียงลูกช่วยเราแต่ส่วนใหญ่เลยอันนี้ของเก่ามาละแต่เรื่องว่ามันหูสูดเราพี่ดูเต็มใจจริงนะบ่กูบอกมีโร่ป่าเวียนมาลูกอันลูกพี่จ้าจริงไหม ไอ้เวลาเขาดีเนี่ยเนี่ยเดี๋ยวไม่ยาวไหนเนี่ยเดี๋ยวเดี๋ยวที่แม่มาอยู่มีแต่งจะหาไปแต่เส้นบ่แม่ว่าดีดูสกายเนี่ยดูบ่กูรู้บ่อะไรรู้มีอะไรเนี่ยพี่ว่าแต่เส้นเท่าเรื่องตัวไหนเอาเลยบ่ลงนี่ไปเลยโอ้นี่จะแต่เราการอ่ะกูกีดายุ่งเช่นดูปีนี้แต่เป็นปีนี้เช่นนี้เดี๋ยวตัวไหนไปเลยตัวพี่ว่าลงโซ่แล้วบ่ตัวแม่ว่าเลยที่สี่เนี่ยพี่ไปเลยเว้ยนี่ปีเดียวสู้เว้ยนี่ กูนายก็เลยอุ้งกูนายก็เลยที่ป่วยเลยมีอะไรลูกเขยวิจะนอนรู้เนี่ยแหละเจ้าหญิงมีอะไรตัวช่วยจงเกวิพี่บ้านเลยแล้วกูลงเลยที่สี่แม่ลูกยงจีบ้านเลยครับพี่ว่าพี่ตัวแม่ครับนะรู้ยังในเอ็นเจ้าหญิงที่กองเสียงเขาเองลงสมุนเนี่ยที่นี่มาสวยเนาะตามวันนี้เนี่ยตัวเองสีจะกวนมาดูเพราะเป็นยิ่งเพียงเล็กๆก็เพราะเป็นเจ้าแล้วก็สาวสาวมีอะไรเจ้าสาวที่เพียงลงสมุนแบบพี่ลูกเขยจะบ้านเลยครับ นั่งงานอะไรตาวงเลยสิ่งใดไม่รู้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 สิ่งใดไม่
ตอนนี้เสียงเนี่ยผู้ฟังพี่ดอกตามไปเมื่อเนี่ยด้วยมาสิเดียกแก้กวนเมียแก้กวนเมียแก้กวนเนี่ยไปดูเมียแต่ว่าบอกตะกงเสียงก็จะเนี่ยปัตย์เย่ที่เสียงที่เสียงชอบพี่เบ้บอสิเจนสุดท้ายไปเลยจันโอ้ตามไปเมื่อเนี่ยเนี่ยไปดูเลยที่เสียงว่าบอกว่าบอกแก้กวนแก้กวนว่าบอกก็เกี่ยงเดียมาตะกงเสียงว่าตะกงเสียงปีนั้นเย่เล็กกันสาวสาวเย่เจน่ามาเล็กกันสาวสาวเย่ก็เดียมา โมดก็เกิดมาเล็กกันสาวสาวเนี่ยก็ไปดูเรื่องที่เสียงเพื่อนเพื่อนเนี่ยบ้านเลยตะกงเสียงเนี่ยบ้านเดียวไปดูมาส่วนใหญ่ไม่ใช่บ้าบูมามาพี่เอ๋ไปยาบ้าบีไปดูลูกทุ่งยาเลยว่าไปดูอารมณ์บ้าเวลตะกงเสียงก็จะได้สมัยได้ไปดูเรื่องผู้ฟังบ้าเวจะบ้าลุกเยอะจะลุกไปเลยตะกงเสียงเกาหลีตะกงเสียงเกาหลี ในงานอะไรกาวเลชีดาแต่กองเสียงผู้บริการกาเวทาไปกูยีกูดาเกษมาดาบ้าอาชาเกษาอาตุมาพิวบ้าอาเชลเลมามาในงานตู้เต้ตู้เต้สีมา ကောင်းစင်းနဲ့ကိုဝန်တာကောင်းစင်းနဲ့ကိုဝန်တာနိုင်ငံကြီးသာပီတာစွာကုညီညာကုညီပါတထောင်စလေးတကောင်းစင်းလုံငန်းအောင်ပန်းဝေစာအောင်ပန်းဝေစာ ဒါပြင်ရန်ကုန်ရှိပိုင်းခရိုင်လွေမှုကြီးကြရေးနှင့်မြို့သားမပုံတင်ဦးစီးဌာနဒုတိယညွှန်ကြားရေးမှူးဦးတင်မောင်ဦးမှရက်ကွက်နေပြည်သူများအားတကောင်စင်းကောက်ရေးနှင့်ပတ်သက်၍ရှင်းလင်းပြောကြားခဲ့ပါသည်။ဆက်လက်ပြီးတော့တကောင်စင်းလုံဆောင်မှုအနေဖြင့်
မိဂုံများမြင်မြင်ခြင်းနဲ့ဂိမ်းကစားခြင်းစီစဉ်များကိုလည်းပြုလုပ်ခဲ့ပါတယ်ခင်ဗျာ ပြပါပြီခင်ဗျာဒီတကောင်စင်းကောက်မှုလုပ်ငန်းဆိုရင်တော့တနိုင်ငံလုံးအတိုင်းအတာဖြစ်ဆောင်ရွက်မဲ့လုပ်ငန်းလေးဖြစ်ပါတယ်နိုင်ငံတော်ရဲ့ရှေ့ဆက်ရေးဆွဲမဲ့စီမံကိန်းများအတွက်အထောက်အကူပြုစေနိုင်ဖို့တိကျမှန်ကန်တဲ့လူဦးရေနဲ့အိမ်ချောင်းရာတကောင်စင်းရရှိဖို့လည်းလိုအပ်ပါတယ်ခင်ဗျာ ဒါကြောင့်မက်စလာ30ရင်းနေရာနေပြီးတော့ဧပြီလ10ရက်နေ့ထိကောက်ခံမယ်လူဦးရေနဲ့အိမ်ချောင်းရာတကောင်စင်းကောက်ရေးလုပ်ငန်းကြီးမှာပြည်သူများမှလည်းပူးပေါင်းပါဝင်ဆောင်ရွက်နိုင်ကြဖို့အတွက်တိုက်တွန်းနှိုးဆော်ရပါတယ်ခင်ဗျာ